完了吧？完了吧？对，就点嘛，来就要收下来。加油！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 加油
那样的。加点老贵，加点贵。哦，这都是老了的，一些肌肉呀。也是我们河南的，河南的别家不？反正就哎，没有吃了可能别的。他说别别的，我估计这边老东西。猪啊，那那的，那你都来吧。六，哎，六吧，六呢，六百呢，这一天下都，白天白住，哎，哇，北方的嘛，六那边，哎嘛，南北温温几几家，喏，南北这边呢，后面这边温几家家，好，咦，没有家的嘛，不开了，喏，你再把喽，加油啊，妹，加油，没压力，压一个数呢，给你，上去，是。谢谢各位。啊？谢谢谢谢。哦，那猪吧，这样的。Hello。一点。Hello。一点这样的。对，加的。好好看没看呢？那对吧？我还对了，那对。那对。老弟，对了吧？哦，对了，不错。那我要没有，我有没带鱼呗？这个点个啥玩意呢？来，对吧？谁搞嘛？怎么样？谁吧？怎么样？我调查队的，调查队的，怎么样？这老罗也超级吧？哎呦！谁搞嘛？你那个眼光嘞？你们，大哥，啊，没有那种，没有那种，说也一样啦。哎，红酒。那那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 我都来了来拍了，妈咪。来了拍我妈咪。新新来的，阿弟都要来拍。小鸡瓜，小鸭子。
ရှာလေးချုပ်ပြန်ခေါ်တာဒီကကျွန်တော်တို့ကိုလက်ပါကဲတဲ့လူစီစီကကျွန်တော်တို့ချီးကျူးရမယ်ချိန်ပါကတအားများနှစ်ဖက်လုံးစူးမရတဲ့နှစ်သေးလားเนาะစူးမရတဲ့နှစ်သေးလုံးတည့်ပြီးတော့ကဲတဲ့လူချီးကျူးရမယ်ဟုတ်ပါဟေးဟောပါလေချုပ်ကြီးရဲ့ထောတာကိုဆက်လူလက်လူထိုးကြပါဆက်လူလက်လူထိုးဝမ်းခိုးပါဗျာဟမ်ကိုနေစမ်းเอ้ยကိုနေစမ်းရဲ့ကိုမဘလူးလဲဟိုဘာကြီးဟောနေဗျလူကြားတဲ့တော့ဝင်သွားကြည့်ပါသေးဗျဆရာလေးဆယ်ဝေးပါလေဗျာဟုတ်ရေတို့ဒူဖိုပါမတ်တီတော့တက်လာပါပြီဟောနေအရင်ကြားယူမေဟေးဟောနေရရရရရဟောပါပါချိုးကြီးဟာချိုးကြီးကျွန်တော်ဆက်ပြီးချင်းဘောတူပါဘာလဲဆောင်းတယ်စိတ်ကနေအောင်လို့ကျွန်တော်ကတို့ဒီလိုလူများ356 39ရဲ့ဘယ်လောက်ရှိလဲသူတို့ရှောက်ကြတယ်နာမည်ဟာအဲရပြောလို့ဟုတ်ဟုတ်တော့ပေးဝင်ကြည့်ပေးပါဦးနည်းနေလို့ဟိုမှာ39နဲ့900တူရှိုက်တာကိုကြီး900ပြီးတော့ကျွန်တော်ရဲ့တိတ်ပါရဲလွတ်မူကဝိတ်မချဘူးလားကိုဝက်မချဘူးလားမလုံးနဲ့ဝက်ကတော့ဒီကောင်မချဘူးလူရဲ့ချတယ်ဟိုချာကြီးอ่ะမရသေးတဲ့ပေးမရအားပေးဘောဘောမှာရာချုပ်စားပဲကိုရဖမ်းတော့မီးပြီရှဲရရှဲရအဲ့ဒါပဲဟောမှာရာ3 4ပါပေါ့လေဟောမှာလေလိုင်းသိမ့်မကောင်းလို့ပါနော်ကျန်တယ်ကိုယ်ကောင်းควายနေရာယူမေလာလာကြီးလေကောင်းရပါက9000 34 34 34 တော့ပါကကျွေးရွက်ကိုယူယူယူဂျိုင်းနဲ့ရောက်ပါရဲ့ဂျိုင်းနဲ့ရောက်ယူဂျိုင်းနဲ့ရောက်ဂျိုင်းနဲ့လို့မပြောနိုင်ဂျိုင်းကကောင်းလို့ဒီမှာပြောဆိုပေးယူလားကျွေးယူမှာလေပြောလို့ပြောလို့ဒီမှာလို့ဒီမှာကျွေးယူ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 ရဲ့တော့ရဲ့30ခုရဲ့တော့ဘယ်လိုရှိတဲ့ပြည်လို့ပါလဲ။ကျောင်းကျောင်းပြည်လေ။ကျောင်းကျောင်းပြည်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 ။မလောင်းပါဘူး3 4ပါရာယူမယ်မလောင်းပါဘူးဗျရဒီနေရာယူလောင်းပါလေဗျကျွန်တော်တော့လောင်းမင်းတော့လောင်းစားပါသနာပါလို့လာတာပါအေးချင်းကိုချစ်တယ်တမျိုးတည်းဆိုရင်တော့မလာဘူးချင်းဝင်ဟုတ်ပြီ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 ဟုတ်ပါတော့ဟိုနာမာယူရှိသေးတယ်တရကိုတရပိုင်းလေးပါပိုင်းလေးကမင်းရဲ့ဘောမှာလည်းပြည့်ထားတယ်ဗျာလောင်းပါတော့လည်းမသိဘူးအားပဲရှင်းလို့ပြောလို့လည်းမရဒီမှာအားပဲရှင်းနည်းနည်းပို့ရင်လည်းပို့မယ်လိုရင်လည်းလိုမယ်ဘုဒ္ဓဘာသာမတုံးနေတော့ဟုတ်ပါဘူးအားပြီးရမှာ30ဆောင်းပြီးပါတယ်ရေးရေးရေးပါချင်းလေးနဲ့ကြည့်တယ်ရာယူပါမှတ်3ဖို့ပါလေးမှတ်3 4 3 4ပါ4ဘာကိုပြောရေးဒီမှာပါဘာလို့လဲမပါဘုနာဘုနာဘုနာဝဲကြဘုညာဘုညာလားဘောခေါင်းချုပ်ထိုးရမှာသူစားပြီစီတာစီတာကိုအဲ့စားပြီဖိနေချုပ်ထိုးမှာပေါ့ပေါ့အဲ့ပါပါမရဘူးကျွန်တော်တဲ့မှာပြန်များလာပြီကျွန်တော်တဲ့မှာကြည့်ရလို့အချားပြေးနေအဲ့ဒါပဲဈာချင်းထိုးတာလေးရဲ့ဘာလို့ပြန်လဲဘာလို့ပြန်လဲ3 4ဘောခေါင်းလည်းလည်းဒီလောင်းလာလေဒီကောလောင်းလာတယ်ဟာတက်ကောခေစီဟာတက်ကောခေစီသူထဲမှာ9ယောက်ပဲရှိလို့တဲ့အဲ့ဒါကအလုံးမတို့ဘူးဗျာခုံးခေါင်းခေါင်းရအောင်မချင်းကြတော့သူတို့ပါဗျာရှုံးရင်ရှုံးပါလေဆရာလေးကလောင်းနေတဲ့ဆရာလေးကတော့တက်ကောလာလိုက်ရရရရရရောင်းမလားမလာရင်လာကြည့်နေကပ်ပြီလားကိုကြီးနည်းနည်းကပ်ပြီလားထိနိုင်နေရမယ်စီတာစီတာဟိုးပြီးတော့ပါဆရာကျွတ်နေမှာမေးနေတာဟေးချုပ်ကြီးရဲ့စာပဲဖိရောက်ဟေးအဲ့တော့သိန်းသူကြီး၅သိန်းပါလေတော့ချုပ်ကြီးစာပဲဘယ်မှာဖွင့်တော့ဖွင့်တော့ချုပ်ကြီးအော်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 ကိုလက်ပြလာပါဟုတ်ပါတယ်ဒီစာကိုပါတယ်ဒီစာကိုပါတယ်ဆရာပဲသိတယ်မလားအားလာပို့လာမှန်းနေပြော်ဝေးဒီနေ့ဟောပါမယ်ဖိုက်3ပါ
ไปตรีขึ้นตัวมาพี่โดนเดียวแล้วไม่ได้อยู่แค่บ้างก็โอเคตัวเส้นเล็กไอ้ปูเส้นเล็กชิบานี่แล้วเนาะอ่าช่วยดิอ่ะไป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 
လာဘူး။ဟိုရိုက်တာ10လို့ရတယ်။ဟိုရိုက်တာ10လို့ရတယ်။ဒီတာမို့ရိုက်တာ။မမပြင်းဘူး။ဟင်B5 ပါ B5 ကျွန်တော်လွင့်ထားတဲ့ပွဲကြီးပါနော်သူကဒိုးတော်ထွေးလို့ရတယ်ဒီပိုင်းမြင် BB တက်ကပဲရှိပါတယ်ကျွန်တော်ဒီတိုင်းကျွန်တော်ကိုဖမ်းလို့ရဘာပါမှလဲဘာပါမှလဲအဲ့ဒါဟာချုပ်ကြီးစီပဲဟာအတန်ထွက်တဲ့နေရာရိုက်တာကွာဝင်လာဝင်လာဘူးတက်ကပဲရှိပါတယ်ဗျာဘာတော့ဒို5 3ပါဒီဘက်ကများပါတယ်ဒီဘက်ကတော့အုပ်စုကနေခေါ်လာရတယ်နော်ဒီလုံးကနော်ဟုတ်ကဲ့ဦးဇေယျကြီးဒုတိယသားကြီးပါပြီပါပြီရဲကြီးကလည်းထိတယ်ဗျအောင်းနေရဲကြီးရာယူမေးဆက်ပဲထိုးမယ်ဒီချင်း3 5နော်ကောင်းနေပြာ4 5ပါအားရပါပါဟာရပါလား4 5ပါဟုတ်လားဘယ်ကုတဲစမှုလို့မပြန်သေးပါဘူးရှိပါတယ်ဖြစ်ပြီးစီးသွားတယ်ကိုကိုနေလေယူလိုက်ပါကောင်းပါတယ်ကောင်းပါတယ်လေကျွန်တော်3ယောက်ပဲ5 4ပါကွနေရောက်ပြန်လာပါရီပါချာတော့ပဲလောင်းလာဒီမှာဂျိုင်းဆွဲနေဂျိုင်းဆွဲနေအဲ့ဒါမဆိုင်မဟုတ်ဘူးနဲ့ဟိုကမဆိုင်ဘူးသေခွေးရေးသေးတော့ဘက50ခိုက်တာကွနော်ဘက50လေးနောင်ညပြိတိဘယ်ရောက်ကုန်လဲတော်လေးတောင်းဘူးနော်အခုချိန်ပါဗျအေးနေရယူမေးလေးခုလာဒီလားဘေးဘီနော်ဟာ5 4ပါဘယ်အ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 ဘယ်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 ရည်ရည်အယုံမေဥပြောင်းရှော်ရေကေဘေးလည်းသမခံဦးနော်အေးတူအေးကျော်ရည်ရည်ရည်ဆောင်းဒီလိုချင်းတော့ဒီမှာတို့ကြည့်မပေါ့ချောင်းလာလို့ကြည့်တယ်ဒီလိုချင်းတစ်ထပ်ကတော့ကောင်းတယ်ပြီးလက်နဲ့ပြန်လာရည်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 ဘာဖိုးဖိုင်ဟာဟာဒါချုပ်ဒါချုပ်ရေးလာမယ်ဟာကျွန်တော်ဒီချုပ်ကိုလည်းဘယ်ချိန်လဲပေါ့ဆိုတော့ဟာရနော်ဘယ်မှာလဲယူနေလားချက်တိရတော့ချုပ်ကြီးရဲ့အမေရိုက်တာရိုက်ရိုက်တာဟောနေဗျာရေးရရှေးကွာဖိုးဖိုင်ပါကျေးဇူးတင်ပါတယ်။ကောင်းလဲဒုတိယပဲရမယ်။ကောင်းကောင်းလဲအုပ်စုကပဲထွက်ရမယ်။ဒီကဒုတိယတော့မရဘူး။ကောင်းတယ်ကောင်းတယ်ချုံရအဲ့ဒါတော့ထိုးရအောင်။ကွာတာမတက်တဲ့တင်း။ကွာတာမတက်တဲ့တင်း။တင်းတော့ညရဲလို့ချင်းဆက်တာဆက်တယ်ဆိုတော့ချင်းပြီးတော့ဆိုင်ရရေးရေးရေးကောင်းရွာကိုကျော်ကြီးကောင်းရွာလစ်တေကျိုက်ရွာကိုကျော်ကြီးလက်ကိုဟုတ်တယ်ဟုတ်တယ်ကိုဖို့ကျို့ညကြရင်ဟိုအလုပ်လိုက်ရင်ခေါ်လိုက်လေကျိုက်တယ်ဒီကကျွန်တော်စားပေးပဲကျောင်းတယ်ကိုကျော်ကိုကျော်ကိုမေပန်ပန်ကြီးကိုမေဒီကတိပြီးသွားမယ်ပါသွားပြီအဲ့ဒါကိုနိုင်တဲ့အထိမ့်မဲ့နေနဲ့ပြုစုပါနိုင်လို့လားအဲ့ဒါကို5 4ရလိုက်တယ်ဒီကွာတော့ပါတော့ကိုသူကြီးကိုမလာရောင်းတာပဲဒီကဘာလို့လဲသူ့ကိုဘက်ကမယ်ဒီအဲ့ချုပ်ထိုးအောင်ပါကောင်းပါပြီဆက်နေစားပြည့်ကောင်းပါတယ်ဗျာကိုကျော်ကြီး
那边我们都放放过了，没压了。哦好，哦哥在。啊，快付呗，兄弟。下午要不要换？好。拖着嘛，八百六嘞。我们来拖着嘛。加进路用，加进。买了片嘛，我也提提的，买高清。爷爷来高清不行。哎呀，爷爷了就清不到五七的，喏。Baby， 下家伙，好，过来吧。不住了，啊，老马不住。看我们高吗？来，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 比如到那边上也好看的，偏拉雅的，那边没工资看的。一点花，那工资看出来咱们是高下，里面个工资比嘛，不像用那工资多。那来高，那是那毕业的，工资看出来看的嘛，没有哪里的有差的，白山也看的，比如到那白山也看的。啊？啊，你也到那去了，完了。那里可那少，那个男生嘛不。啊，别人他们都比较比嘛多嘛，我们那边多点。喂，你好。Hello。啊，不是，你那边太贵了，那就。为了看到，就弄了，弄了，弄了，弄了。好嘞，昨天呀，一时呀，透露没呀，我们那边没透露呀，就让我们那边。我们那边可以啊。哎，哥吧呗。呀呀呀！哎，这个没得办法，不多点钱，这看来有啊，有在做。哎，还有个兔子，好，好，好，再见，再见，八位，那边我过来搞，拜，欧八位，没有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 ，这边没做，没有这边，做这个这都没有，欧八位，这这这这，我欧八位，我这刚说完了。拜，欧八位，求你，求你，爱白兔，我往刀不看了，你笑。再求你，爱白兔，爱往刀不看了，暴动。哎，应该你了，姐。暴动。刚了，刚了。还没有求你，谁留的住？刚了，刚了呀。拜欧吧。就你我哪里没抽烟，我抱着。哎，我抱着，没啥没怎么难。拜欧吧呗。加进，加进多少吗？加进。那欧吧呗。那边拜欧吧呗。吃多少？阿妈喏，就一边妈妈做路，先妈被差别了，手机了。手机，这样，手机。手机，哎，别追了。好嘞，好嘞，哥那边，老家的。哇，就一个表面抽，这龙，这就龙包的呗，是飞吧？哦，那边混啊嘞，招谁？那白子，那白子。
ုံးကြီးကျူးတင်ပါလေကတော့ကျွန်တော်ပြောပြီနော်ကျေးသားတွေကကျွန်တော်တို့ကျေးသားတွေကမှားကြဘူးကောင်းနေဗျာချဲကြီးကွာဆရာလေးကောင်းနေဗျာဆရာကြီးလေးကျွန်တော်ဘာလို့ရဲ့မေးသွားတယ်ကောင်းနေလားဆစ်အိုးဘာတက်ကြီးတက်သွားတာဆဲမှာတက်ချင်းတယ်ဗျာဒါပေမဲ့ဆရာလေးညောကကူလာပြီးတော့မတင်ပေးတော့ပါဟုတ်ပါဘူးกว่าเลยวินเซ่กว่าวินเซ่กว่าဟုတ်တယ်ဟုတ်တယ်ကလေးလေးဘေးမှာအော်ရဲဦးလားဘေးကဘောဖြစ်တော့ပါပြီနော်ဒါကောင်ကြီးဘာလို့တို့တို့ပြောရှားတာလဲဟာနေဘာကြီးလဲတော့ဘာလို့ဩပါပြီနော်ဟောရပါတိုင်းကနေတဲ့မားလေးလူကတော့ဘာလို့ဘာလို့ဒီကြိုင်းမိမာနော်မိမာမိမာချင်းပါဗျာဘာတော့ဟောတယ်ဘာလို့ဖြစ်ပါဗျာအဲ့ဒါရေးပါတယ်ရေဟုတ်ညတော့မှာသူမကြည့်ရေရိုက်လာဟုတ်ကဲ့တကယ်တလဲတကယ်လို့တန်ကြီးဖန်ကြီးဟုတ်ပါရဲ့လေးရတယ်ဟုတ်ပါဘောညတော့မှာဘာလို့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 哎不爸爸你干嘛哎好我们看这个面发卡你们来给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 你မဆေးရပါပဲခင်ဗျာအဲ့ဒီလိုတော့ဘယ်နှမှာလဲပတ်သက်တဲ့သူတို့ကပြီးချိန်ပါပြီဆေးအောပါပဲနင်းလည်းပြန်ရနေတယ်ဒါပြန်ရနေပြီးတာပါနာမည်တို့ရမင်းမှာခိုင်းလိုက်ရတယ်မဆေးရပါပဲတို့အဲ့ဒါကိုကြားချင်းလို့တော့ပေါ့ရရှိကိုဖြုတ်ခိုင်းနေโอเคပါပြောပြပါမယ်โอเคပါပြောပြပါမယ်ထုတ်ချင်းတို့ကထုတ်ကြည့်အဲ့မှာတမက်ရပြီတွေ့လားတမက်ရပြီโอเคပါဗျာကိုင်းကြီးလို့လိုက်ရကျောင်းစရာ easy ထင်ရပါဗျာဟုတ်မဆေးရပါပဲမဆေးရပါပဲစာပြချင်းပါစစ်အော်ပါပဲဗျာအမှန်တော့ကောင်းပါလေ။ဟိုနေဆိုရင်ဒီလိုရရကျွန်တော်ရှိပါလေ။ဘယ်စိတ်ကြေပေါ်လဲ။ဟိုခွေးစင်တွေမတည်သေးဘူး။ဘေးမျိုးကတော့လို့အဲ့မှာမျိုးတွေတည်တော့တို့သွားပြောဝင်နောက်ကြောက်တည်တော့မှကြည့်ရတယ်မင်း။အင်း39မှာဝင်နောက်ဘယ်လိုပဲဝင်တော့မှရပြီ။ဝင်နောက်39ပြည်တယ်ပြီးတော့လည်းဒီကတော့မဆဲရပါပဲ။ဘယ်လိုပဲဝင်နောက်မှကြည့်တော့ပြည်ရတယ်ဒီလိုရမှာ။ကိုရှင်不行阿比啊你要到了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 你要到ဟုတ်ပါရဲ့နော်ဟေးဟိုကောင်ကျိုးရိုင်းကုန်ပြီလားဟာရိုင်းကုန်ပြီလားပြီးပြီပေါ့ကွာအဲ့ဒါရေဟောပြောပြောပြောဥကြပါဗျာဒိတ်တောင်းမလာဘူးဗျာဆရာလေးပြောအဲ့โอเคလက်ဥကြည့်အဲ့ဒါရေနေရပါတာမဟုတ်မင်းတို့ကအဲ့လိုပြောရင်ဒါအဲ့ရေကြီးကရေနေရပါတယ်လူတွေဖြစ်မဟန်းဆောင်မဆောင်ကြတော့တယ်စိတ်ထဲကတော့စေးရတယ်ဟေးမင်းတို့ကအဲ့လိုဆိုရင်ဒါအားသဘောကျတယ်အာဒီကောင်ရိုသေမှုရှိရဲ့ဒါလည်းပါတရားကျက်လည်းပဲကြည့်ပါဟုတ်ပါဘူးဟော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 အချက်ပဲတိရတာမဟုတ်ပါဘူးဗျာတော်တဲ့ကငကူကပါတော့ချုပ်ပြတဲ့ငကူတွေကတစ်ချက်တိကောင်းလို့ပါကောင်းတယ်ကောင်းတယ်ကိုကြီးမဆစ်ဆဲမှာလောဆောင်ဝဲဟေးဖုန်လို့ပါလားအဲ
ကျွန်တော်ကျော်မြောင်ကောင်းလူချင်းတော့ကျော်မြောင်ဗမာလူမျိုးစုပြီးတော့ရိုက်ချလိုက်ပါကျော်မြောင်ကောင်းမှာနော်သူတို့သားများမြန်မာပြန်ကြည့်ရောက်ပေးထားလား ကျော်ခရုတ်ကောင်းတယ်ကိုကြီးကိုကြိုက်နည်းနည်းကားလာလေကိုကြီးအဝင်လေးပဲခံအဝင်ပဲခံအဝင်ပဲခံကျော်မရတော့တယ်ပြန်ထည့်အားရတယ်ဆိုတာမသေးကြဘူးပြရှိရမှရှိမှပြောမရဟုတ်တယ်ဟောတာလေးကိုကြီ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 းကို
那过来嘛，千万亿来了。二十块钱。那过来。敲敲敲敲。好的。老家就开，现在来，我这现在来。在哪边啊？过奥的过。这边。谁没压你？谁呀？啊呀呀！别别别！老板别！不，干不干？真的。啊！谁呀？那弄来着？别别别！没有屁的嘛，对吧？叫你公文里的多，里的多。老几了？三百五，三百五吧。三百五。谁家头发呢？谁把我把呗？你给我一，你给俺妈把呗。哎，你别来，你别弄，俺妈没让你弄呗。啊，昨天把那那东东第一批大姨子让我张家路的东东店去买不？给张家求大米，求鸡，求鸡皮鸭蛋你家的。啊！哎，塞巴马，哎，这样子，来一刀吧，来一刀，求鸡，来，来嘛，来嘛。Seven, ma? Two, three, four, five, six, seven, ma?
တဲ့ဒေတာမျိုးပါဒါလည်းအုံမုံဆယ်ဆယ်ပြောအုံမုံနဲ့ဆုံးသက်ထားတယ်ဗျဟေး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 โอเคโอเคมาเข้าเลยครับมาๆเลยผมก็ไม่ได้อ่ะเวพี่อ่ะอาเรปวยขึ้นมั้ยแล้วก็ชื่อเลยเนาะปวยขึ้นมั้ยอันนี้อ่ะเดี๋ยวปวยมีไล่ได้เฮ้ยได้เลยล่ะดูล่ะล่ะชื่อเลยเนี่ยล่ะเอาเลยเดี๋ยวจะจี้เอาแก้ไปเปียได้อยู่เอ้ยกูล่ะเอ้ยขอจอดอ่ะเออหน้ามาไปแล้วเดี๋ยวเฮ้ยดูว่าโอ้โหเนี่ยพี่อาเรเดี๋ยวน้องเลยล่ะครับพี่ได้พี่ครับရရရဟောတယ်ကောင်းတယ်ကောင်းပါတယ်တစ်ဖက်တစ်ဖက်အကျင့်နေရဗနာမီတွေငငယ်ဘယ်ကောင်းတဲ့ပွဲပါနော်ဗနာရဲ့စိတ်ကြီးတစ်ဖက်ကိုလိုချင်တယ်ရတော့လေ27မှာလက်ဟိုမဲ့ကောင်းတယ်27ပါတဲ့ရပြီသားတော့ရောက်လေရပြီလေကျော်ကြီးရနေပြီလားကျော်ကြီးကိုယ်တိုင်စက်ဟုတ်ဆယ်ပါမဟုတ်ပါပါဟုတ်ပါပါတော့ပါပါတော့ပါတော့ပါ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 ပနော်တော့ပါဘယ်ချင်းပါဗျာနော်ဟုတ်ကဲ့ဘယ်လိုလဲဟေးဟုတ်ပါသွားတော့သွားရအောင်မပြီးဘူးလေကွာဟုတ်ပြီကောင်းပါပြီဗျာဒါလေးပြေးကြပြေးလာကောင်းပါပြီနော်ရှင်းလားလို့ပါပါဟုတ်နံပါတ်ပဲကြာတော့ဟုတ်ဆယ်ပါမဟုတ်ဆယ်ပဲဖြစ်သွားပြီဆယ်ပါမကိုချင်းပြတော့ဗျာဟာမြန်ပါဗျာဘာကောင်းမေးလို့ဘာညာလဲငါပြီးပါလေးချူတာသားလေးဆက်ပြီးချင်းပါဗျာခဏမဲ့လုံးမဲ့ပါဗျာနော်လောလောလောကျော်ကြီးလုံးပါပြီနေရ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 ဟေးနေရပါဗျာကိုကြီးကဘာလဲဟုတ်ဆယ်ပါမဟုတ်ဆယ်ပါမဗျာ3မှ3မှပါဟေးဟုတ်ဆယ်ပါဆယ်လောင်းနေတော့တော့တော့ညနေပြီဟာဟေးဟိုင်းဘိုင်း7ပြတ်တော့ပါဗျာဒီကလုံးပဲတောက်ကြည့်သေးတယ်နော်အားကြောင့်အားကြောင့်ဘယ်လောက်ပါလဲနော်ဝင်ရောက်သွားပြီ။အေးဟာ။ဖိုက်ပြန်လေးဦး။ဒီဆယ်ဘောလုံးပါ။ရားတော့ရတယ်နော်။ဒီချိန်မှာ7 point ပါဗျာ။ 7 point မှာ။နံပါတ်7နဲ့ပါဗျာ။ခဝက်ပေါ်နေပါလေ။ရေးရပေါ်ပါဆာပဲ။ပေါ်ပါမှာကျွန်တော်မရဲပြန်။ကျွန်တော်ပြောဒီမှာဒီကန်နေတော့ဘာလဲ။ဘာ။ဒီကန်ဝိုင်းမရှိတော့ဗျာနော်။ဟုတ်တယ်။ဒီကန်ကတော့ point 7မှာ။ကျွန်တော်ကြည့်ရမယ်ဗျာ။တော်ရတော့ဟေးပဲတည်းဗျာကောင်းပါလေဆက်ပြီးချင်းပါဗျာဟုတ်ရေခဏမဲ့14နားတော့လေလေအော်ကြားတယ်လေအဲ့လေဟေးအော်ကြော်ရေဗျာနော်ဒီလိုပါပါဘာလဲဒီကူရတန်လေးရှိတဲ့နေသားမျိုးပိုက်မှုရေနော်အေးအဲ့မှာကိုကြီးရဒီအမကြီးမရှိပါဘူး။ကောင်းပါပြီ။ 7 point မှာ 7 point ပါကျွန်တော်။ဆက်လုံးတော့အကျိုး။ 7 point မှာ 14 point ပါ။ 7 point ။ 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 7 point哦ပြီးဆုံးတော့ပါပြီဗျာเนาะတောင်းပြလို့အနိုင်ရရှိတော့ပါပဲ
ဒီနေ့ကတော့ဒီနေ့တေပွဲကြီးကတော့ပြီးဆုံးသွားပါပြီနောက်တော့ဆက်ပွဲများရှိရင်ထပ်လွှင့်ပေးမယ်နော်